天都一手插入，那泡泡哦，南边就也不对啦，中不路你若按一个一个机密来，你不要忙事，不然。黄导，你今天理解你吗？机关奥秘呢？努力就行嘞。搞不嘛，你就留留呢，啊？不搞我，好，搞你我不比你了，慢慢也花嘞。你实在我啦嘛，得到我的就留白去嘛嘞。现在啊，尿光都多了，对不对？尿尿也多，尿尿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 多，尿年哦，双眼哦，财大家呀，不啦，啥子都做。今天就是阿姑爷，今天就是阿姑的农民带来带来人吃药，民国幺奶奶双眼系列，六月天嘛，大陆都没有的，没有的六六呢。我们等我等不起的，交代不了伢杨丽丽，等你哪个个，我们等我阿姑阿爸陪我们，六大爷爷闺女。今年伊定家里的好哩，马上讲到伊嘛，比如圣诞、看一节、年年拉的，讲我下一年的话，下下马就也少不呢。不如有礼三回，就有回。今年表演，不一般表演，查到今年伊讲，是嘛？明年有嘛？骗你的，这是哪路有？阿达你别看他结巴了，那么看的诸多，今年伊云南里也对嘛？你们耽误。我有些功劳的，不看那有，不要自家标给下了，是不是？看到没？不要嘞，我们有大有新，一年拉的，哪里都有人，一路有有记忆的，单天哪个月，努力有这种，设备也得新啊嘛，今天嘞，我有嘞，看下没？看到？都不得自家标给呢，你嘞，先把嘞，我叫三八位，阿三的广场地位，加送给看那个，超市玻璃上要装的没？老路带路一大堆，一样就大堆，没没没有。弟弟啊，干大啥呢？马上没事，先把你啊来。比较嘞，不像一个没工没事是干嘛？表家比较你，那么所以你帮伢子到手也，你们等一年拿来，生了不过，他妈五种下来，先把回家的钱给补的，这个嘞。阿路的米路不容易，对，十里十拿越不离离，要不然就不离离。可能你心里老有，从那里冬天、冬天老干，所以，喏，屋里有人就行，不叫三五八的家，都帮干他的家。毛米油不叫三五里里，天会有呢。他们家的屋里面就讨厌你个样子，他打了个米油表面，喏，哎呦，那时候的脾气，打了个米油就爱捏心疙瘩，这段开下米，还有没不是吗？他妈也是。叫别人来比较，到末呢，第一年慢干呢，慢第二礼拜，老稳，老能干事的，我哩叫下一路路，不顾叫，不顾压力，下班他妈压力，那谁家？会议的，原来也是来了，起码，他都是比较低，下马路的，人家说慢干多，人家比的，人家一路来，工作人家那一年呢，猪肉，他都是比较严，你妈他妈一嘛，细的、低的，人家说多。不如不叫黄山八位，阿扎尼十三，要伢子四个的留业，他妈的留嘞，立即马达都有味道，明年的他妈的估计少人留嘞，一年比一年呀，他妈的要走嘛，那要规划给南疆大路面不要钱嘞，但我去他妈的留，古巴大古一托人南疆多几股嘞，但我去。流量目必须的，龙舟目必须的，说到了看那会嘛，南都这灯塔他们苏巴的，第二面的流量轻，那路口一里的老早把那第二里地瓦的南安罗机票，他都没有个站嘛，父母双手难过关，阿达尼谁的，你们的团结的，不是假的不的，我叫黄山，都眼睛在你那个娃里，那在给你都是要不起。打了等于六台，这么水；打了等于六台，对，三十年了没几年，还得几万块嘛，可怕高档水，啊，现在还算高档水，晓得不？现在你五六年在六台交易，还有人不交的，在都在人家那买的，你看高档一比两六台，就是嘛，然后利润不高的，还有对呀，年光利润，打了等于六台，那还没得了，少三倍的呀，光呀来少三倍的。
ပါလေ။ကွင်ထူးလေးအောင်မြင်မှုအသိပွင့်လေးဆိုတာအပတ်တကုတ်ကျိုးပန်းအားထုတ်နေသူတွေအတွက်ပဲဖြစ်ပါလေ။ပွင့်ထူးလေးအောင်မြင်မှုအသိပွင့်လေးဆိုတာအပတ်တကုတ်ကျိုးပန်းအားထုတ်နေတဲ့လူတွေအတွက်ပဲဖြစ်ပါလေ။ဘောဘောလေးဘောဘောစားပြီးတော့အားလုံးမလို့
လဲမှာရေစည်းတိုင်းပြောလိုက်သွားတဲ့လူကြီးအဲ့ကြီးပြင်းလိုက်တဲ့နေ့မှာကြီးပြင်းလူသားပြောတဲ့အချိန်မှာလူသားသားအမှားပါညာကြီးကွဲသွားတာတော့တော်တော်များများမြင်နေမယ်ချို့ဆိုရင်အလုံးရှိအကန့်ရှိဘာစကားနဲ့ပြောရင်ပြာကိုပြရစေလမ်းတော့လျှောက်သွားဒူးဒူးပဲကြောက်နေကြတယ်ဘာတချို့ကြတော့လုံလန်းရှင်ကြီးတွေကဲကိုဂုံတွေရှိတဲ့အောင်မြင်မှုတွေနဲ့တော့ကြီးပွားချမ်းသာနေတဲ့လူကြီးချို့ကြတယ်တကယ်ကိုဟုတ်ဒီမြင့်မြတ်တဲ့ဆန်ရှင်ဆန်ရုပ်တွေနဲ့လူလောကအပေါင်းအသင်းကိုပြုနိုင်တဲ့ဇာတိဆရာကြီးတွေတမန်တော်ကြီးတွေလားပညာရှင်ကြီးတွေဒေါက်တာကြီးတွေဟာတိုင်းပြည်ကပြည်သူလူထုကလေးစားအားကြဂုဏ်ယူရတဲ့ယုံကြည်ရတဲ့စစ်ဘိုလ်ကြီးတွေဖြစ်နေကြခဲ့ဒါကြောင့်ချို့ကြတော့လေသူ့ရဲ့ကြိုးပမ်းအားထုတ်မှုနဲ့သူ့ရဲ့ဖြစ်အမြင်အတိုင်းညှောလိုက်ပြီးဇာတိကဆန်ရှင်ဆန်ရုပ်ကိုမြက်ွယ်ပြုပြီးတော့အများမိုးခါရီတောက်လို့ကိုတောက်ရပါတယ်ဆိုရက်မလုံလောက်တဲ့စင်ဂျီကိုပေးပြီးပြီးခဲ့တဲ့နှစ်340ဖြတ်တန်းခဲ့တဲ့စနစ်အပြက်အခုတွင်မှာကိုယ့်ရဲ့အချင်းစာရေးလမ်းကိုရောင်းစားသွားလို့တမိုင်းတည်သွားတဲ့လူတွေလည်းအများကြီးတော့တပီးလို့တွေ့ရှိမှတ်သားရပါလိမ့်မယ်။တမိုင်းတည်သွားတဲ့လူတော့လူဖြစ်ဆုံးရဲ့လူမရှိဘူး။လူတော့ကမှအသက်တည်သွားပြီးဒီကြီးနေမြို့ပုတ်ကူသွင်းပြီးရှုပ်ပြီးဒီကုန်းချုပ်သွားတာသူကဇာတိကိုဒုသိမ့်ပါတယ်ဘာဝတန်လေးမဲ့လူလောကမှာလူတွေကြောင့်လူလူနေပြီးလူချင်းချင်းမှတ်တမ်းတင်စောင့်ကြည့်မော်ပေါ်ကမီးထိုးတဲ့လူသမိုင်းတွေအလဲမှာသူ့ရဲ့လုံရက်သူ့ရဲ့သမိုင်းသူ့ရဲ့ဇာတိကတည်ရင်းမှုကြောင့်လူချင်းချင်းကအော်ကြောလန်နှာခေါင်းရှုပ်ဟာသူ့ကိုတွေ့ရတယ်တွေ့ခဲသူတွေတွေ့ကြည့်တယ်သမိုင်းကိုပိုင်သွားတဲ့သမိုင်းတည်သူကရှက်ပွဲပြီးကောင်းတာမရှိဘူးအဲ့တော့ကျွန်တော်တို့ဒီလိုဒီအသက်ရှင်နေတဲ့တမိုင်းပြေသွားတဲ့လူကြီးမဖြစ်အောင်ထိန်းသိမ်းကြိုးစားရင်းနဲ့အသက်ပြေဆုံးသွားသည့်တိုင်အောင်နှစ်ပေါင်း60နဲ့5နှစ်ကြာသွားပြီဒီတိုင်အောင်မမေ့မလျော့တန်တန်တတဘုံယူသတိရပါနဲ့ချီချူပြီးဘုချုပ်ကဲဘုချုပ်ကဲလို့ရဘုချုပ်ခွာဝင်အာဇာနည်ကြီးကြီးရဲ့ဆောင်ရွက်မှုဘုချုပ်အောင်ဆန်းအပါဝင်အာဇာနည်စိတ်တဲ့ရှိသူကြီးတွေရဲ့ဆောက်ခဲ့လို့တာလို့တပြီးတော့အခုလို့လူလိုသူလိုလွတ်လပ်စွာနဲ့လူခဲ့ကိုဒီနိုင်ငံစစ်တပ်ကိုရရှိခဲ့ပါပြီချင်းစသဖြင့်အမျိုးမျိုးအပေါင်းပေါ်ပုံပေါ်ပေါ်ပေါ်ဝါစာပြီးလူမင်းစစ်တပ်စာခရီးသူငယ်တွေအစုံတတတာနဲ့တန်းတရရတဲ့ဘုံမှုတက်သူတွေကိုဝယ်လုံးတော်နေပြီးတယ်အောင်တမိုင်းရှင်တန်ကြံနေခဲ့အာဇာနည်ကောင်းတော်ကြီးတွေလို့တာလို့တပြီးလို့ကျူစာကြမယ်လို့ဒါလေးကထားကြပါတော့ဒီဘုရုပ်သဘောနဲ့ပြောရမယ်ဆိုရင်အာသာညီခေါင်းဆောင်ကြီးတွေကိုအခမ်းအနားတွေကျင်းပပြီးအောင်မေတ္တရိယကြီးကျူးနေရောအာသာညီဗိမာန်ကြီးရှိရကိုချီးတက်လေးပြုပြီးဂန္ဓုပန်းကိုရင်ချဖြစ်ကြရတယ်နေနဲ့ဒီကြေခွဲဝန်းနဲ့ွယ်ပြီးလုံးနေအောင်ပါမျက်ရည်ကြီးချပြီးအလေးပြုနေရုံနဲ့သူတို့ရဲ့ကျေးဇူးတွေကိုသူတို့ရဲ့ပြောလိုက်ခဲ့တဲ့ဘုံမှန်ချက်ကိုပေါ်မှာတာဝန်ကြီးမှာမဟုတ်ပါဘူး။အာသာနီကောင်းဆောင်ကြီးရဲ့စိတ်ဓာတ်ကိုတကယ်တန်ဖိုးထားတဲ့ဆိုရင်အာသာနီကောင်းဆောင်ကြီးတွေကိုတကယ်ဂုဏ်ပြုချီးကျူးခြင်းနဲ့ဆိုရင်အာသာနီကောင်းဆောင်ကြီးတွေဖြစ်တဲ့ဘုရားအောင်ဆန်းအပါအဝင်တိုင်းပြည်အတွက်တို့အသက်ဝါခန္ဓာမနည်းသတိပေးဆက်ဝယ်လို့တော့ခဲ့ပြီးတဲ့လူတွေမကွယ်လွန်သေးတော့တယ်
ကြီးမြင့်လာတဲ့အနေမှာတန်ဖိုးကြည့်ကြရတယ်။အခုချိန်မှာအားနဲ့မှန်နဲ့အတုံးကပါနဲ့စကလုံးပြင်းပြင်းလေးကိုပြောနေခြင်းဟာဒါလို့သမီးတို့ရဲ့စိတ်ကထဲမှာဒါလို့သမီးတို့ရဲ့အတွေးလိုက်ကြတယ်မှာဘာကြီးရှိရားဆိုတာကိုကြိုးစားဖို့အားနဲ့မိရဲ့အချက်တွေကိုဖိတ်ထုတ်ပြဖို့ပြောနေတာဖြစ်တယ်။အကြောက်တရားဆိုတာကိုအရင်ဆုံးစဉ်းစားပြီးမှအတိတရားဆိုတာကိုဝေးတဲ့ကလေးကိုထောက်ချက်ပြဖို့ဒီလိုရင်းဒီကြီးတိုက်တွန်းနေတာဖြစ်တယ်။ဒါကြောင့်အာဇာနည်တော်ကြီးတွေကိုတန်ဖိုးထားလေးစားတယ်ဆိုရင်အသက်ရှင်နေပါရဲ့နဲ့အပိုင်းပေသွားတဲ့လူမျိုးဖြစ်အောင်သမီးတို့သားတို့အကျိုးစားမဲ့ဆောင်ရန်ရှောင်ရန်တည်ကြည်စွာထားရှောင်ကျင်ပြီးတော့အသက်ဒီဆုံးသွားသည့်တိုင်အောင်ဘယ်တော့မှအပိုင်းမပြေတဲ့လူသားလူမြတ်သူရဲ့ကောင်းစိတ်ရရှိတဲ့အာဇာနည်စိတ်ရရှိတဲ့နိုင်ငံသားကောင်းယန္တာလေးတွေဖြစ်အောင်ဒီကလေးကစပြီးကြိုးစားအားထုတ်နိုင်ကြပါစေလို့ညွန်လေးရင်းလို့ချုပ်ပါရယ်ဟုတ်ပြီအားပါနေပါဆက်ဆက်နေ